ခင်ဖုံးသက်ဝေဖတ်ဖို့ຫນွေရိုးသားနိုင်တဲ့လောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားစေပါခင်ဖုံးသက်ဝေမိုးရီမိုးတွေကျိုးပြီးဆိုရင်ပန်းနီနီတွေပွင့်ပြီဆိုရင်ချွင်းချက်မရှိအယူသီးနေတဲ့တုံးပါပဲကျွန်တော်တို့ရဲ့ပုံတိုပတ်စာလေးတွေအကြောင်းခြေကားထားတဲ့သချင်းတွေတော့တစ်ခါတလေရေးပြဆိုပြပါတယ်ပိုးဖလန်လေးတစ်ကောင်သူ့အတောင်ပံတွေကိုချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပေမဲ့သူ့လေးလံဖြီးစည်းမှုနဲ့သူကခင်ဖုံးသက်ဝေဒီလိုကြောင့်သာကျွန်တော်မိကိုရှာဝေတွေ့ရှိခဲ့ပါတယ်ကံသုံးစင်ကိုရောက်ဖြစ်ခဲ့သေးတယ်ရေလိုင်း900အတိုင်းရင်းကြီးပင်လေးတွေဆက်လက်ရွေရှားနေကြရေလေကျွန်းအငှက်တွေအရင်လိုတိတိဖောင်ဖွဲ့နေကြတရားပြက်ကြီးရဲ့လက်ကြံတိုင်တွေကရေလေမှာထိုးထိုးထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အမတန်အထီးကျန်လာပေမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲရဆိုတာလွယ်လုံးပါတယ်ကိုအေးဘိုးကိုရှင်းပြီးထပြန်ကြရုံပဲခက်တယ်ခင်မုန်းတော့ရဲ့မအောင်မြင်ခဲ့တဲ့မြောက်ရက်ကကျဲတွေဒွန်းကျဲကိုစိတ်နာတယ်လို့ဘယ်သူငိုနေရလဲကွယ်ဒီမှာတိတ်ခတ်တယ်ကမ်းပြူနာတစ်ပင်ကတော့မရှိရှာတော့ဘူးအဲ့ဒီလိုဆိုမှဖြင့်သူ့တင်မြစ်တွေမှာညှိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စက်ကူလေးလေးလည်းမရှိတော့ဘူးပေါ့နောက်ဝတ်ထားတာလို့ချင်းကျွန်တော်စိတ်မှာထင်မိနေသေးတယ်အချစ်တဲ့ချင်းဒီအားလုံးသုံးငယ်ဖြစ်သွားတဲ့တော့နှုတ်ဆက်ပါတယ်ဟယ်လင်ကလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးသက်ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မင်းတို့ကအကြာကြီးစောင့်နေမှာမို့လို့လဲရှေ့ကိုသွားနေတဲ့ရထားမှာနောက်ပြန်ထိုင်စီရင်ဝေးကွာခြင်းဆိုတာကိုပိုနားလည်လာရတယ်မက်ဒလီပင်နန်းတွေတရွေ့ကြမ်းခဲ့ပြီဖဲရိုးရောင်စုံတွေကြမ်းခဲ့ပြီဖိုးချွတ်တဲ့ချင်းတွေကြမ်းခဲ့ပြီပန်းနေရန်ကစောင့်နေမှဆိုရတွေကြမ်းခဲ့ပြီကျောင်းသားကပ်ပြပြီးစပိန်ငားလို့ရတဲ့ဆိုင်လေးတွေကြမ်းခဲ့ပြီဟိုနားကတချင်းစတဲ့နေရာဒီနားကချစ်စတဲ့နေရာအားလုံးကြမ်းခဲ့ပြီဘသူခေါ်တယ်မှကြားလို့တော့မဟုတ်ပါဘူးရွာရိုးကိုပေါ့ကျွန်တော်ရှောက်သွားနေခဲ့တာဆယ်သူနဲ့တစ်ခုစားတယူဇနာနှစ်ယူဇနာချေရရီတောင်ပြလို့ပင်လေပပင်းနဲ့ကျွန်းကျွန်းညမှာအိတ်တဲ့အခါအိတ်တယ်တခါတလေကမ်းကြီးတွေကြောက်ညိုနန်းဆောင်မြင်တွေခရုကနေဖွေးဖွေးလောက်အောင်ခင်းထားတဲ့ရိုးမြချတန်းကလေးတွေတခါတခါစမ်းပြလုံးနဲ့ခင်နှန်းตายရတွေခင်ဖုံးသက်ဝေလိုလူစကားပြောတတ်တဲ့ပန်းဖွင့်လေးတွေတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတနွေကျွန်တော်ပြောတော့နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီကရုံးပင်လေးကိုရှက်တက်မှာတဲ့ဒီလိုတက်ဆန်လာတဲ့ညတွေဆိုလူတခြားအိမ်မက်တခြားပဲတခါတော့ခေါင်းစဉ်ပေါ့ပြပြနဲ့စစ်မှတ်လမ်းကြတွေအရင်နေ့ကိုတုံးပြီးမုန်းကျင်တိုင်းမုန်းနေကြတဲ့ညီကိုတွေ
ဆေးဆရာနဲ့လူသက်သမားအကူခွဲထားကြသူတွေတခါတလေမုတ်တုံကွယ်ရာရှိုးတွေမြောင်တွေကွန်ကရစ်နာကျနေတဲ့မျိုးပြတွေတခါစိတ်နဲ့မှန်မှန်ငိုခွင့်မရှိတဲ့ထက်ခိုးလေးတွေဒီလိုအရေးကြစနစ်နဲ့ကျွန်တော်ကြပြဆရာဖြစ်လာခဲ့ုံရပါတယ်မြေကဘာရေခင်ဖုံးတက်ဝေရေဟောဒီလိုရရုဇိုးတွေလင်္ကာပြက်တွေနဲ့သိနှုတ်သူရဲ့စက်တမှုမှာပြောနိုင်ကြပါစေပုံမှန်မှာပဲခေဖုံးသက်ဝေပြစ်တော့ပြောဖို့တလို့စေကံပြပြတိုင်းအချိန်မှန်စားခိုင်းတာတို့စီဂရက်တွေအပူအဆက်တွေလျှော့ခိုင်းတာတို့ဘယ်အချိန်ကနေကဒီလိုစအောင်တာလဲဆိုတော့ဧဝတ်တော်နှင်းရုပ်ရှင်ရုံတင်တဲ့နေ့ကပေါ်လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလည်ကြဘူးခင်ဗျာတော့ဝေခုနှစ်တက္ကရာတွေဒါတွေကိုပဲထပ်မင်းနေတယ်ပြီးတော့ဇုံလုံးကန်းနေသူကရှုမြော်ခင်းကိုကြည့်သလိုကျွန်တော်ကိုသူတို့ကြည့်ကြတယ်အားလုံးကိုရွချွန်အရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လိုစိတ်မှထင်လာရင်အားလုံးလွမ်းတက်သွားကြပါလိမ့်မယ်ခွင့်လွန်နေကြကမ်းမတွေကိုတိုက်စားဖြိုချခဲ့တဲ့မြစ်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီတောင်းကတစ်တပင်ဖြစ်ပါတယ်တောင်းမှန်ပါတယ်ဒါကကျွန်တော်ပွင့်စေခြင်းနဲ့စနေအောင်ပန်းတစ်ပွင့်ဖြစ်ပါတယ်ခေဖုံးသက်ဝေလောင်ရင်နေမှာလဲကျွန်တော်သိပါတယ်ကြည့်နေတဲ့သူတွေနှမျောသွားတဲ့အထိရည်ချက်ပြုံးတတ်တာကျွန်တော်သိပါတယ်အလိုတကူထိုးသုံးမိတိုင်းအလွမ်းဟာအန်ဒီများလာတယ်ຫນွေလေယူတွေဇဝေဇဝါနဲ့တိုက်နေကြပြန်ပါပြီအလုံးကျွန်းစွန့်စားရတဲ့အရာမှာသူ့လိုငါလိုကျွန်တော်အရင်လိုပါပဲခင်ဖုံးတက်ဝေဒီတညလဲအရင်ညကဆူတောင်းလို့တစ်ခါတော့ပဲထပ်တွေ့ချင်းမိပါတယ်နှုတ်ဆက်ဖို့ပါတန်တင်ခင်ဖုံးတက်ဝေခဲလာရီရှင်ဘရင်ဆိုတာဆန္ဒရှိရာကိုပြောနိုင်တဲ့နေရာလို့ကျွန်တော်ထင်ခဲ့တယ်နေ့ချက်အိပ်ပါခင်ဖုံးတက်ဝေအဖိုးတန်ကျဲလေးတစ်လုံးကျွန်တော်ထွန်းထားရပါတယ်မျက်စောင်းတွေနဲ့ပလင်တော့မပျော်ပဲရည်ပြနေရတဲ့တိမ်တအုပ်ဖြိုင်းတအုပ်မြူတော်စေးပြေသာတင်မောကြီးတွေကမြင့်လယ်မှာတရွေ့ပြန်တွေ့ကြဖို့အစီအစဉ်သည်ရှိ၏မရှိဘာမှမရခဲ့ပါဘူးဘာမှမရခဲ့လို့သာကြပြဆရာဖြစ်နေတာလေတခုခုရလိုက်ဖို့ရင်တခြားလူဖြစ်သွားတော့မှာပေါ့ခင်ဖုံးတက်ဝေရဲ့အဲ့ဒီလိုနဲ့ပဲကိုပန်းပွင့်ကိုရွက်လို့တိုက်ဘေးဒါပင်လေးမဲထွက်ခွာသွားပါပြီဒါပဲနဲ့စင်အဲ့ဒီလက်မှာခင်းထားပါတယ်လေမြစ်ကလက်မခံတော့ရင်ကမ်းမှာတင်မယ်ဘယ်ကမ်းမှာလက်မခံတော့ရင်ရောတဲ့တ
တောင်ပင်လယ်ကိုမျောလို့တစ်စပန်းနေတာလူပေးကွယ်တလဲသီးတွေဝယ်ရင်းထဲမှာဘိုးအောင်ကျော်လန်းခိုတွေတိတ်နေတကြတာသိတယ်မုန်းစရာကြီးတော့ခင်ဖုံးတော့ဝေဒီအကြောင်း Trent နဲ့ Mr. Shi ကို Miss Call ပို့မယ်အချစ်တဲ့ဒေါ်လာဈေးတွေကျော်လာကြောင်းမနစ်ကတမပင်ကြီးကိုပဲမဟုတ်လားအညာသားလေးရောင်းတဲ့ရခိုင်မုံတီတဲ့ရှီရရင်တော့ခင်ဖုံးတော့ဝေကျွန်တော်ကလည်းကျွန်တော်ပါပဲတိမ်မြင်မြင်တောင်မြင်မြင်ခင်ဖုံးတော့ဝေကိုပဲတိုင်ပင်ချင်နေမိတယ်ကန်နာလန်းကိုပြန်လာပဲကောင်းပါပါတိုင်းစကားလေစကားမှာကျွန်တော်လွမ်းချောင်းကြားပါရဲ့လားခင်ဖုံးတော့ဝေဆိုင်နေအဆောင်နဲ့တစ္ဆာတီအဲ့ဒီခင်ဝန်းတချင်းနေဖွင့်တဲ့လက်ဖိတ်ဆိုင်လေးကိုမရောက်ဖြစ်တော့တာကြာပြီခုနောက်ပိုင်း secret တစိမ့်တွေတောက်ဖြစ်တယ်တရင်ခန်းစီအနီးရင်လဲတယ်ရှောင်းပင်းရဲ့ IM ဆန်ကိုပြန်ကြည့်နေတယ်တင်ဦးလေးမောင်းဝစီတချင်းကို new version လုပ်ကြည့်တယ်ညောင်လေးချန်တန်တရားမှလေးဆိုတဲ့စာတစ်ကြောင်းမှာကီတရှမ်းတင်နေတယ်စင်ရော်တွေတွေ့တော့တွေ့ပါရဲ့ကျွန်တော်ဖြူစင်ကျွန်တော်ကိုခင်ပွန်းတော့ဝေးမီးအောင်လေးပေါ့အဝေးမှာတယောက်ယောက်ကိုလောင်နေတာဖြစ်မယ်လာတာလိုက်တာလို့တယောက်တည်းပြောနေရဒုက္ခကိုတော့မုန်းလာတယ်ကျွန်တော်လန့်လို့လာတော့တန်ချောင်းခောက်တန်17ချက်ကြားရတယ်4နာရီကိုဘသူထိုးသွားခဲ့ပါလိမ့်ကွယ်ပြန်အိတ်လို့မဖြစ်တော့ဘူးလေ MPT message တွေဝင်လာတယ်ကျွန်တော်တို့နှစ်ယောက်လုံးမုန်းတာတွေကခုထိဆက်ဖြစ်နေကြတာခက်တယ်တန်တရားနဲ့ကျွန်တော်နဲ့နှစ်ပေါက်တော့ရိုက်ထားတာပြောပြရအောင်မယ်မပြတ်ပြရစီနဲ့မပြတ်ပြရစီနဲ့ပေါ့ကြားရလားကဖုံးတော့ဝင်တနခါပန်းလေးရတစ်ခက်ခိုင်ထူးရဲ့ဝေးကွာချင်းကတို့အတွင်းမှာငှက်လေးတွေကိုမမောင်းလိုက်နဲ့နော်လို့ရွှတ်ပြခဲ့ဘူးတဲ့မိကောက်ရဲ့တည်တန်းစာကပြတစ်ပိုက်ဘာမှပြန်ရမ်းစရာမလိုပါဘူးလိပ်ပြရင်တို့လေးတစ်ခုတောင်ပြန်မအမ်းပါနဲ့စညက်ကလေးတစ်ချောင်းတောင်မှပြန်မအမ်းခဲ့ပါနဲ့အနန်ဆူဆူလက်သက်ဖြတ်စီတပ်ပလင်းလော်ရန်နှခမ်းနီယာထင်ကြံရက်တဲ့တစ်ခွက်တစ်စိတ်တ िश ူးလေးကတရွက်ဘာမှပြန်မအမ်းလိုက်ပါနဲ့ခင်ဖုံးတော့ဝေးတန်ရတန်ကြီးသာပေးချေခဲ့တာပါစကထားလေးဝတ်ကြည့်မယ်နော်ခင်ဖုံးတော့ဝေးရေကန်လဲမှာဂျာမန်နှစ်ပွင့်မိမလာလေးက4ယောက်ဖြစ်နေတဲ့ဘလူးပန်ကြမှာလေကွယ်ပန်းပေးပြီလားခင်ဖုံးတော့ဝေးပေးတဲ့ပန်းအောင်ပေါင်းလိုက်တော့3ပွင့်ပြည့်သွားတာပေါ့နော်ခင်ဖုံးတော့ဝေးကပန်းပန်စရာမှမလိုတာကွယ်လျက်ပန်းလျက်မိုးလွမ်းညွန့်ပြိုးသည်တင်ခိုးချွေလွင်စောတော့ဤလို့ national လို့လဲဘာဖြစ်တယ်ညာဖြစ်တယ်ပလီတီ6ချက်နဲ့နေတိုင်လာတိုင်ကျွန်တော်မပြောတတ်ဘူးခင်ဖုံးတော့ဝေးကြောက်ခိုင်းလို့မှခြေစက်လက်မပြေခင်အရင်နေရာကနည်းနည်းနာလာတယ်ရော့နှစ်ပတ်ခင်ဖုံးတော့ဝေးတစ်ခွက်ရောပေးပါညီလေးမိုးကစုံကိုခင်ဖုံးတော့ဝေးစိတ်ကောက်တယ်လို့ပေါက်ဆက်လေးကြောပြီးကွာခရူစီရှော့ဟေးခင်ဖုံးတော့ဝေးကမချွဲတတ်ဘူးမင်းဟင်းရလဲကွာခင်ဖုံးတော့ဝေးညဆောင်းလို့မချိုးပါလားည
နန်းနပင်အုပ်ကွာညီလေးရဲ့စစ်တုံမျိုးလေးပါထက်တရက်လေးလေးဖွေးကနေပေါ့စီကရက်တပွဲချဘယင်းမနှစ်စီးနေရဘူးခင်ဖုံးသက်ဝေများများပေါက်ပြီကွာအော်အရှိကောင်းရင်မှာမိုးတွေနှုတ်ပြီလားတစောင်းတက်ပါတော့မယ်ခင်ဖုံးသက်ဝေတက်တက်ကြွကြွငှက်ကလေးတွေတော့ခုတလောစောင်းခိုကြတော့မယ်အဲ့ဒီသနက်ကကြည်စမ်းမှာကျွန်တော်လိပ်စာပါတယ်မဟုတ်လားတီတီတက်တက်ဖိတ်စာမှာပုံညက်ပင်ချေရင်အင်းနယ်ဘက်ကပုရှကင်ကွယ်လွန်ခဲ့တဲ့ခုနှစ်ကြပြာနဲ့တက်တက်လို့ချစ်တဲ့သူများရိတ်တာတောကမြို့တော်မှတ်မိပါတယ်နော်ခင်ဖုံးတော်ဝေတမီမီကျွမ်းတော်ချင်းမတိုင်မှာဆင်းဖို့အားလုံးကိုပြောပေးကိုယ်တစ်ချက်တည်းနဲ့တရားဖြစ်စေချင်ပါတယ်ကျွန်တော်ရက်လိုက်ပါတော့မယ်ငှက်ကလေးတစ်ကောင်ဖြစ်ပြရစီလို့ကျွန်တော်ဆူတောင်းပြီးတဲ့အခါအားလုံးရက်လိုက်ပါတော့မယ်ရက်ဆက်ယူရစွာတစ်ချက်တည်းပဲဖြစ်ပါခင်ဗျာတော်ဝေလက်ပြီးဘယ်နှစ်ထပ်မှတွေ့ကျွန်တော်တို့မမေးကြချင်းနေနော်ရန်ကုန်စိတ်ကိုလည်းတတိယပါတီရာဦးလည်းတတိယပါကန်နင်းကမမကြီးဆိုင်ကိုလည်းတတိယပါတိန်တော်ကြီးနဲ့ငဝွန်စိတ်ကန်းတပြေတန်းနဲ့ယူကလစ်ပင်ရွှေမြင့်တင်မှာတောင်းတဲ့စုမှတ်သမျှ good night ပါခင်ဗျာတော်ဝေကောင်းသောမနက်ခင်းမှာဆိုတာကိုတော့မနက်ဖြန်မနက်မှာမျက်နှာသိမ်းခုပြလေးတစ်ကောင်လာပြောပါလိမ့်မယ်သူတို့ကိုမောင်းမထိုးလိုက်နဲ့တော့ခေပုံးတော်ဝေးကောင်းရမွန်ရရောက်ပါစေကျမ်းပါစေချမ်းမြေပါစေကျွန်တော်တော့ငရဲမှာတန်းတင်